인가봐.
မနိုင်ငံကရောက်ရှိလာတဲ့လူတွေကြောင့်လေသူပြကြောင့်ပြန်ပြီးတရားပြန်ခွင့်ရတယ်နော်ကိုကျွန်တော်တို့ဒီမိဘမှာတင်တော်လဲဒါဒီလိုပဲဖြစ်မလားမသိဘူးပေါ့နော်ကျွန်တော်တို့စပီသုံးဖို့မတတ်နိုင်တော့တဲ့အခါမှာဒါကျွန်တော်တို့ပြန်ပြင်ကြည့်လို့တင်အားဖြင့်ဒီမှာအချင်းချင်းတို့ကဒီပြကြောင့်တကားကိုနော်ဘုရားခင်ကြည့်လို့တင်အားဖြင့်တော့ကိုပေးပြီးတော့မှဝင်နေခြင်းဟာဘုရားခင်ကောင်းကြီးဖြစ်တဲ့ဒီလိုကောင်းကြီးဖြစ်တဲ့အခါမှာကျွန်တော်တာဝန်ကိုရှိလာပြီလို့လည်းကျွန်တော်ပြောချင်တယ်နော်ဒီနေ့ကျွန်တော်ရဲ့ဝင်ရချင်းကဒါဟိုရင်းရင်းနှီးနှီးပွင့်ပွင့်လင်းလင်းပေါ့နော်ကျွန်တော်ကဟိုမတ်သက်ပြောလို့ထွေးထူးမိတ်ဆက်ပေးရမယ်လို့တော့ပို့ပါဘူးနော်တော်တော်များများကတော့ကျွန်တော်ကိုသိတယ်အဲဟိုလေကတော့ကျွန်တော် high star ပေါ့နော်ဘယ်လိုလာပြီဒီလေကောင်းကောင်းလာပြီပေါ့နော်ဘမောင်းရဲ့ပုံမဲ့လူမှမရှိတာဘူးနော်ဒါတော့လည်းဒီနေ့ကျွန်တော်တို့ကတင်းတော်တစ်ပါးပေါ့နော် DC နဲ့ညော့ကာတာညီကိုတင်းတော်လေးဖြစ်တယ်။ဒီအကြောင်းဆိုလို့ရှိရင်ကျွန်တော်တင်းတော်လေးပြောလိုက်ပြောပြီးမမနဲ့ကုညီမဆာနဲ့ဒီအမိုင်းအစင်လာရှိတဲ့အခါမှာဒီနေ့လည်းပဲကျွန်တော်တင်းတော်စာဆိုတွေကိုရင်းနှီးနှီးချစ်ချစ်ခင်ခင်နဲ့ကျွန်တော်ဆောင်ရွက်ရမယ့်ကိစ္စပေါ့ဒါတိတော့တိပြီးသားပေါ့ဆက်မှန်ပြီးပို့ဆောင်ရဖို့ဖြစ်ပါလေလို့နော်။အဲ့တော့အမေရိကန်ကိုကျွန်တော်ရောက်လာတဲ့အခါမှာကုညီမနိုင်ငံကစားပြီးဒီမျိုးပေါင်းစုံ၊ဂိုင်းပေါင်းစုံတင်တော့ပါ400လောက်ရှိတယ်เนาะအဲ့လိုပြောရင်အာအာပါပါပေါ့เนาะဥပမာဥပမာပေါ့ဒါလည်းသူရှိရလားပေါ့เนาะပါ400ဆိုတော့ကျွန်တော်တို့ပြောပြရတယ်ကျွန်တော်မေရီလန်းမှာမေရီလန်းဆိုတာဥပမာ Rockville Frederick Silver Spring လို့ခေါ်ရင်ဒီနေရာမှာတင်တော့ပါ30ရှိတယ်เนาะတင်တော့ပါ30အဲ့ဒါချင်းတင်တော့ရေးမဲ့25ပါရှိတယ်เนาะဆန္ဒကြီးအဲ့တော့တနိုင်ငံလုံးမှာကျွန်တော်ပါလီယံမှာဖြစ်နော်မဖြစ်နိုင်ဘူးဆိုတာလုံးဝဟိုစိတ်ကမှာတန်တရားဖြစ်စင်အကြောင်းရှိဘူးเนาะအဲ့တော့2000ခုနှစ်ကျွန်တော် Washington DC ရောက်တဲ့အခါမှာကျွန်တော် Maryland မှာတက်တော့5ပါးဖြစ်ပြီးเนาะကျွန်တော် Washington DC နဲ့ Maryland မှာတက်တော့5ပါးရှိတယ်ကျွန်တော်ရောက်ပြီးတော့ Washington DC Carry တင်းတော်အနေနဲ့ကျွန်တော်တို့တက်တော့5ပါးဖြာခတ်သွားတယ်เนาะဖြာခတ်သွားတယ်လို့ပြောတော့ကျွန်တော်ခွဲထွက်တယ်လို့မပြောချင်ဘူးပါနော်မနော်ပတ်ဖတ်သွားတယ်နော်ဘာလို့ချင်းတဲ့တော့၃ပါးဖတ်သွားတယ်နော်အဲယူယူစကားပြောတဲ့အတင်းတော့ဗမာစကားလို့ပြောပြီးတော့မှမိသားဖွဲ့တဲ့ခုနကတော့ထပ်သွားတယ်ထပ်သွားတဲ့ဆိုပေမဲ့လို့အာတခြားအတင်းတော်တွေနဲ့မတူတာကအာခွဲထွက်သွားပြီပဲလို့ကျွန်တော်ပြောတော့သွားပြေးရတယ်နော်သူတို့အတင်းတော်စတဲ့အခါမှာသွားပြီးတော့မှကောင်းကြီးပြေးဆူတောင်းစပြေးနော်တုတ်ပတ်တော့ဝေးထားရတယ်ဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်ခွဲထွက်တယ်လို့ပြောချင်ဖြားထွက်သွားတယ်နော်တင်တော့အားဖြင့်ကျွန်တော်တင်တော့မှာအရင်ကဒုက္ခလုပ်နေဒီမှာနောက်တင်တော့ဘောက်ပြိုက်ဖြစ်သွားတယ်เนาะကျွန်တော်တင်တော့မှာအဟိုအင်္ဂလိပ်ဘူးတော့ဆောင်လုပ်ဖြစ်နေဒီမှာနောက်တင်တော့ဘာမှတင်းဥစီအကြီးဖြစ်သွားတယ်ကျွန်တော်တို့လည်းအမေနဲ့သွားပြီးတော့မိသားဖွဲ့တယ်ဖွဲ့တော့ပြီးစသဖြင့်ပေါ့เนาะဒါကပေါ်ပေါ်ပြရတယ်ဆိုတော့အမေရိကန်မှာကျွန်တော်တင်တော့နေတာဖျားခင်ကောင်းကြီးပေးပြီးလို့မှာเนาะတင်တော့ဖျားပြီးတော့မှာဖျားခင်ကုလိုမြတ်ပဲသူမြေလမ်းမှာဆိုရင်တင်တော့ပါ30ဖြစ်တယ်တခုပဲစိုးရင်ကြာတခုရှိတာကကျွန်တော်တို့ဒီကျွန်တော်ကဒီခင်ရင်ချင်းတဲ့တော့အသိအဖွဲ့မှာဟိုလိုအပ်မှုရပေါ့နော်ခေတ္တကဏ္ဍတောင်းဝန်ယူဆောင်ပေးနေရတဲ့အခါမှာဘာတွေတွေ့ရလဲဆိုတော့မြို့တစ်မြို့မှာခင်ရင်တဲ့တော့မူလကတစ်ပါးရှိတယ်။၃လလောက်ကြာတဲ့အခါမှာတစ်ပါးဖြစ်သွားတယ်။နောက်၆လလောက်မှာနောက်ထပ်တိုးလာတယ်။ဒါပေမဲ့လို့တိုးတယ်ဆိုတာလူကြီးတိုးတာမဟုတ်ဘူးနော်။ပြောင်းနေတဲ့ကင်ဆွဲလန်းနေပေါ့နော်။အားရောဘဲကောကင်းလာလားရောဘဲကစားဖြင့်နော်။မသိလို့လေလုံးထုံးလို့ကြီးရတာနဲ့သိတော့လေလုံးထုံးလို့ကြီးရတာဒါဆလိုချင်တာကဒီလုံးထုံးလို့ကြီးနေနောက်ကြောင်းရာသီအကြောင်းတရားတွေကိုခြေခံပြီးတော့မှစကားတွေများတဲ့အခါမှာသိတော့လေအများကြီးဖြစ်လာတယ်။အဲ့ဒီအမျိုးကြောင့်တော့စိုးရင်စရာရှိတယ်ပေါ့နော်။ပြီးခဲ့တဲ့တစ်လလောက်ကကျွန်တော်ဒီ UT ကောင်သွားပြီးတော့မှ Tabernacle Baptist Church ကအင်္ဂလိပ်ပြောဆရာကြီးနဲ့ပတ်တွေ့တဲ့အခါမှာသောဘာတိပြည့်ရဲ့ဆိုမျိုးကျူသာအထုမှုတွေပြန်လာလို့ညာအားရနေတဲ့ဒါမျိုးအတင်းတော် division ဖြစ်တဲ့ကိစ္စတွေအတွက်တော့စိုးရိမ်နေပေါ့နော်ဆိုအမေရိကမှာကဘာမှပြင်းနေမှတူတာကအမေရိကန်ဆိုရရဲ့ဒီ IRS law တွေပေါ့နော်ဒါတွေကလည်းတိတ်ကြောက်ဆန်ကောင်းတယ်ကျွန်တော်ကဲကရောက်လာတဲ့ဒီတိုင်းတော်ကြီးနောက်တော့အဖြစ်ဒီအခြေအနေလေးတွေကိုသိတဲ့ကအမေရိကရောက်တာလည်းတင်းတော်ထောင်းလေအမေရိကရောက်ပါလေချမ်းသာကြောင်းဖြစ်မယ်เนาะ
America yang dah ni, tujuan ni, ala, yang belum ni sebab six sangat orang aji ni, tapi mana tu, di negara ye udin ni, di negara ye sin ni, tapi dah, tujuh saya macam ni, kamu ti dek kamu, mana pelajar tu boleh, ni yang kau ni ni nori, ni ala ni tu boleh ni, ti ni ti nari ala, mana tanya je, dah garo, jadi tujuh saya macam ni, sangat macam ni, no, kalau di ni jadi apa, pihak ni jenis aku cuma cina lah, New York City mah. ก็ต้องมาไม่ใช่นะมาไม่ใช่เนี่ยพอพี่เล่าที่เราชิมมาเลยใช่ไหมที่มาซื้อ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 ยืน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 เนี่ยเนาะจนเราเรียนเรียนเนี่ยเปรียบเทียบสิฟังเสียงเสียงดีเอ้โหไดนามิก teaching หมดเนาะพี่ว่ามันสนุกใช่ไหมใช้ยูมิโมเย่เดียวเขาเช็ดดีฮะจนเราเปลี่ยนชีวิตสนุกใช่ไหมทำมาพี่มาเยอะอเมริกามาเนาะที่เกี่ยวกับฟูดูปั๊บปั๊บอาญาเสียเขาในเดียวเขาเช็ดเจ็ดที่เดียวเขาเช็ดดีเนี่ยที่เราบอกมาเนาะ คุยเรื่องนี้สักครั้งหนึ่งเนี่ยผู้สั่งได้ขนาดนั้นเนาะสู้ๆๆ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 
ကိုကပြီးတဲ့အခါမှာတင်းတော်မှာဝိဝါဒကွဲပြားစီတဲ့ပုံတင်မှုတွေအဖြစ်เนาะစိတ်ရင်းစိတ်ကောင်းတယ်တင်ပြမှုတွေချော်ငွေးတဲ့အခါမှာတင်းတော်မှာကွဲပြားဖြစ်တဲ့ကိစ္စလေးတွေကျွန်တော်တို့ထူးဖြစ်ဒီဝက်စကိုအေရီယာမှာတော်တော်လေးဖြစ်လာတဲ့အခါမှာကျွန်တော်အစ်ကိုလည်းပဲပေါ့เนาะဒီလိုပြဿနာမျိုးတွေချင်းရင်းရောက်လာနိုင်တဲ့အတွက်ကြောင့်တင်းတင်းသားတွေကစုစုစည်းစည်းညင်ညွတ်ညွတ်နဲ့ ရင်ကျက်စွာဝိညာဉ်အားကြီးစွာနဲ့တင်းတို့ပြုတ်ခွဲဖို့တင်းတို့စုစည်းပြီးတော့မှတင်းတို့တကယ်ပဲဝိညာဉ်လို့ထားဖို့ပဲကျွန်တော်လက်တွဲပြီးတော့เนาะဒါခုခံကာကွယ်သွားမှုလည်းလို့ရေးဆိုတဲ့ဟာလေးကိုပမာဏပြင်းနဲ့ပြောခြင်းတယ်အဲ့တော့ဒီပေ့ကျွန်တော်တို့အဓိကချက်ဖြစ်တဲ့အမှန်တော့သတ္တုံ50ခုလူမျိုးတကာတို့အတွက်အရင်ဖြစ်စေခြင်းတဲ့เนาะဒါကအင်တာမတ်ကိုရိုးစင်းတဲ့တရားဟောချက်ပါเนาะလော
ဒီအချိန်မှာကျွန်တော်ဒီနိုင်ငံမှာအင်တာနက်မှာရေးကြည့်ရဲတရားဟောချက်ဖြစ်ပါတယ်အင်တာနက်မှာရေးကြည့်ပါခုနပြောလို့အမေရိကန်မှာတင်တော်ပါ၄ရောက်လောက်ရှိလာတဲ့အခါမှာကျွန်တော်တို့ဒီ conference တွေသူတင်ဒီ ABC SPC ပေါ့နော်ဒီလိုမျိုးကျွန်တော်တို့ရဲ့ partnership ဖြစ်တဲ့အမေရိကန်တစ်ချင်းအသင်းဖွဲ့တွေနဲ့ပေါင်းပြီးတော့မှတွေ့ဆုံတဲ့အခါမှာမြန်မာအသင်းတော်ကြီးရဲ့တိုးပွားမှုနဲ့မြန်မာအသင်းတော်ကြီးရဲ့ရည်ရည်မှုကို American Fitchin အသင်းဖွဲ့ပေါ့နော် Southern Baptist ဒီဘက်က American Baptist Churches ဒီဖွဲ့စည်းတွေကတကယ်ပဲလို့စိတ်ထဲမှာပေါ့နော်တုံလုံးချောက်ချားလောက်အောင်ကျွန်တော်တို့ကိုစိတ်ထဲမှာအားရဒါလေးကိုလည်းကျွန်တော်ပြင်ပြခြင်းတိုင်းနာပေါင်းတို့တင်းတော်ကြီးအတလောင်းစီစဉ်နေလို့တဲ့ conference တွေလုပ်တယ်နော်သူတို့ဘလို့မှလားမလဲနိုင်ဘူး ABC American Baptist Churches ကဒီ board meeting ခေါ်တာပေါ့နော် board ဆိုရင်ပမာလို့ဆိုရင်တော့ဒါကျွန်တော်အုပ်ချုပ်စီမံရေးစီဝေးခေါ်မှာပေါ့နော် ABC မှာ region 34ခုလောက်ရှိတယ်အဲ့ဒီကကိုယ်စားလှယ်နေတယ်ဒီဘက်ကအသင်းအဖွဲ့ချုပ်ကတာဝန်ရှိတဲ့လူတွေစုစည်းပြီးတော့မှစီဝေးလုပ်တဲ့အခါမှာတဲ့စီဝေးတစ်ချိန်တစ်ချိန်ကိုဒေါ်လာ1 million ပေါ့နော်နော် 1 million ဒါလူတရားကျော်လောက်ရှိတဲ့တရားလောက်ပဲရှိတဲ့ဒါစီဝေးတူနော်အဲ့တော့ကျွန်တော်တို့အခုချင်းနေကရင်နေညီနာခံကြီးတွေလုပ်တဲ့ခါမှာလူ600အချို့နေရာတွေမှာ1000သူပြည်ဒီအာ Indian Police တို့ဘာလို့မှာချင်း conference တွေဆိုလို့ရှိရင်1000လောက်လာတာနော်သူတို့အရင်အော်တယ်လူတို့ဒီ1000ကိုဘလို့ post လုပ်တယ်လဲပေါ့နော်လုံးခဲ့တဲ့2000ကလာ2006လာကျွန်တော် Washington DC မှာ ABC ရဲ့ biennial လို့တုံးကနယူးယောက်ကတချို့လဲလာပါပေါ့နော်ကျွန်တော် convention center ကြီးမှာလုပ်ကြတယ်မီလီယံပေါင်းများစွာသူကပို့ပြပါတယ်ခုကျွန်တော်တို့ချင်းတဲ့တော်ရင်ပြင်တဲ့တော်ရင်ညီလာပြလုပ်တဲ့အခါမှာသူတို့သူပြင်ပါတော့ကျွန်တော်တို့ကိုချင်းတဲ့တော်ရင်ကျတော့ကျွန်တော်မပါဝင်ဘူးတော့စိတ်မသိဘူးကျွန်တော်တို့ဒီပြီးခဲ့တဲ့3ရက်လောက်ကစိတ်ပေါ်မှာလုပ်တဲ့ youth conference တစ်ခုကျွန်တော်လူ900 budget ကြီးတော့1000ဒေါ်လာ1000ပေါ့နော်
ဒီလည်းပဲပြည့်လွတ်ခြင်းနဲ့နော် paradise လို့ခေါ်တဲ့
ကောင်းကင်ပေါ့နော်ဒီကောင်းကြီးခံစားရမှာဆိုတော့သူယုံပြီးတော့ဝန်ခံလိုက်တဲ့အခါအဲ့ဒီဝန်ခံတဲ့နေ့မှာပဲဖြစ်တော်တာပြောလေဒါဒီတင်တဲ့သူရှိတယ်ဆိုလို့ကျွန်တော်ကကျွန်တော်တို့အတိတဲ့ဖြစ်ပြီးအတိတဲ့ဖြစ်ပြီးပျံခင်ကဖြစ်တော်အောင်ဖြစ်လုပ်တဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်တို့လောကအတွက်ဒီရေးစစ်ချင်းဆိုတဲ့အရာမှာတင်းတော့ကိုင်းကလာနေသူညီမှုတွေကြမှာကျွန်တော်တို့တရားန
ဖြစ်တယ်เนาะခွင့်လွှတ်ခြင်းတရားနဲ့ကျွန်တော်တို့ခုတော်မြတ်မှာပေါင်းဆက်ကတ်တဲ့အခါမှာထူးခြားတဲ့အပြာပြင်ကောင်းပြီးခံစားရအဲ့တော့ခုနစကားတော်ကိုပြောပြီးသွားတဲ့အခါမှာနောက်ဘုန်းကတော်ပါလဲဆိုတော့ခလုံးလုံးစလုံးတော့ပြောတော့ဘူးနောက်ဆုံးကျွန်တော်ဒီနေ့အတွက်share လုပ်ခြင်းနဲ့နောက်စကားတစ်ခုတော့လုပ်ခြင်း it is finished เนาะဒီဟုတ်ပြီတဲ့အဲ့တော့ကျွန်တော်တို့ကဒီအခုပြီးပြီလို့ပြောတဲ့အခါမှာဟောတာဖြစ်တော့သူစားဒီခံယူပြီးတော့မှသက်တော်ဆွံ့သွားတဲ့အရာကိုဖော်ပြခြင်းလို့ကျွန်တော်တို့ကမြင်တယ်။ဒါပေမဲ့လို့ it is finished ဒီအခုပြီးပြီဆိုရင်အဓိကအဓိပ္ပာယ်ကတော့ဖြစ်ရင်ခရစ်တော်ရဲ့အသေးခံခြင်းအဖြစ်ဧဝံဂေလိတရားတော်များမှာဒုတိုင်းအတွက်ဒီ week ပြည့်စုံသွားပြီဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ဘုရားမှာသာဒီလိုမှမုန်းမှန်လို့မရတော့ဘူးပြင်ဆင်လို့မရတော့ဘူးခရစ်တော်ရဲ့သူရတော်ရဲ့ခြေမုန်းထားတဲ့ယုံကြည်တရားဟာလုံးဝပြည့်စုံသွားပြီလုံလောက်သွားပြီဆိုတဲ့အဖြစ်ပဲဖြစ်တယ်။ကျွန်တော်ဘာဖြစ်လို့ဒါကိုပြောလဲဆိုတော့ဒီနေ့ကျွန်တော်တို့တင်းတော်အမိုင်းကြောင့်ပြန်ကြည့်တဲ့အခါမှာခရစ်တော်ရဲ့အသေးခံခြင်းအပြင်ပြည့်စုံသွားတဲ့ကယ်တင်ခြင်းအကြောင်းတရားကိုလူတွေကပြန်ပြီးတော့ဝမ်းမှန်စီမင်းစည်းကမ်းတွေထုတ်တယ်။ဒီကမှာတင်းတော်ဂိုင်းကလာတွေဖွဲ့ပြမှုတွေဖြစ်လာပြီးတော့မှအမှုကြီးတရားတော်မြတ်ကဘုန်းတော်မထင်ရှားပဲပဲတဲ့เนาะတင်းတော်ကွဲပြဲမှုတွေဖြစ်လာရတဲ့အခါမှာဒီနေ့ခရစ်တော်ရဲ့ထေခံခြင်းကျွန်တော်အားလုံးတွေကယ်တင်ခြင်းဟာပြည့်ဝစုံလင်သွားပြီဖြစ်တဲ့အတွက်ကြောင့်လို့ဒီနေ့ဘုရားရှင်စွန့်ခြင်းမြတ်တော်ကိုခံရတဲ့အခါမှာကျွန်တော်တို့ရဲ့တက်တာသက်ရှင်ခြင်းအဖြစ်မြတ်တော်ပြန်ပြောင်းပေးဖြစ်တယ်ဒီတက်မနစ်ကเนาะကျွန်တော်တို့နှစ်လေပိုင်းလောက်မှာဝါရှင်တန်ဒီစီကယုံမှာဒီတန်ရာရှိတဲ့ငွေရေးခုံခွင့်ကော်ရီဒီဆက်အချို့ကြားမှုပေါ့နော်အဲ့ဒီအထက်ကပုံမှန်ဘူးဆိုလို့ရှိရင်သူဇနီးတဲ့ကယုံကြည်သူဖြစ်တဲ့အတွက်ကျွန်တော်တင်းတော့ဟိုအခါတော်စွာလောက်ပြီးတော့ဖျားမှုပြုတယ်ဒါပေမဲ့လို့သူ့ရဲ့ရည်ရွယ်ချက်ပေါ့နော်ကျွန်တော်တင်းတော့လည်းလာပြီးတော့မိသားဖွဲ့တာကတစ်ချက်ကဇနီးတဲ့ကိုလိုက်ဖို့ပြီးတာနှစ်ချက်ကတော့ဒီမှာအချင်းချင်းတွေ့ပြီးတော့မှအလာပါတလာပါစကားပြောပြီးတော့မှလူမှုရေးပေါ့နော်လူမှုရေးဝိပုတဲ့သဘောဖြစ်တယ်။ဘာမှသူစိတ်ထဲမှာဝိညာဉ်သဘောမရှိဘူး။ကြက်ချင်းချင်းနဲ့သူစိတ်ဝင်စားဘူးနော်။နောက်ထိုင်နေအချင်းချင်းပြန်သွားမယ်စကားပြောချင်တဲ့လူတွေနဲ့ပြောပြီးတော့ပြီးသွားတယ်။ဒါပေမဲ့လည်းခုနပြောသလိုနော်။အကြောင်းမျိုးကြောင့်အချက်တွေဖြစ်ပြီးတော့မှဖိကဲတွေဖြစ်ပြီးတော့မှဘာမှပြန်ဖို့မဖြစ်တော့တဲ့ချင်းချမှုတွေအန္တရာယ်ပြုမှုတွေဖြစ်လာတဲ့အခါမှာနောက်ဆုံးဒီမှာ develop ကိုဆုံးဖြတ်တဲ့အခါမှာကျွန်တော်တင်းတော်မိသားစုတွေကဘာမှကျွန်တော်တို့ကိုတိုင်ပင်စရာမလိုဘဲနဲ့ပေါ့နော်ခုကြရခံကဏ္ဍခုကြရခံကဏ္ဍကနေပြီးတော့မှသူ့ကိုခုနပြောတဲ့မေတ္တာမျိုးကျွန်တော်တို့ပြတဲ့အခါမှာဒီနေ့အဲ့ဒီပုဂ္ဂိုလ်ကြီးကဒီနိုင်ငံရဲ့ခေါလုံးဖေးရတယ်လို့ပဲဘုရားရှင်ရဲ့မေတ္တာမချုံအောင်ပါတင်းတော်မှာကေဘယ်သူဒီခံပြီးတော့မှတော့ဘုရားရှင်ကောင်းမြတ်ခြင်းကိုဝမ်းမြောက်စွာနဲ့ပြောတော်မူတော့ဖြစ်လာတယ်။ဒီနေ့ကျွန်တော်တို့အမှုလေးတရားတော်မြတ်ရဲ့အားလုံးမှာတောင်းလို့ရှိပါတယ်။တင်းတို့ဆရာများတို့ရဲ့ရှိကနေပြီးတော့မှစီမံခန့်ခွဲကုသဆောင်ရွက်တယ်လို့ပဲတင်းတို့တင်သားပြီးအားလုံးကလည်းပဲဒီမေတ္တာဘောနဲ့ကျွန်တော်တို့ပေါင်းဆက်ကပ်ဖို့ဖြစ်တယ်။ဒီကမှာပါအရေးကြီးလာတယ်ဆိုတော့ကျွန်တော်တို့ရဲ့ချင်းမှာယုံကြည်ခြင်းမပါဘဲနဲ့ကျွန်တော်ပြုရဲ့အမှုများကဒါကဟိုပတ်ဖို့လေအစီအစဉ်တသက်ပဲဖြစ်နေတယ်เนาะကျောင်းအုံလေးတရားဟောပဲလုပ်တယ်တင်းတူတင်းသားတွေယုံကြည်စွာနဲ့ဆုတောင်းပေးလို့ရှိရင်ထူးခြားတဲ့သဘောသမီးလက္ခဏာဖြစ်မှာတော့ဒီနေ့ယုံကြည်မှုတိုင်းကတကယ်ပဲတင်းတော်ရဲ့လုပ်ငန်းများတွေပဲယုံကြည်ခြင်းအားကြီးစွာနဲ့ဆုတောင်းပေးလို့ဖြစ်တယ်တခါခါမှာကျွန်တော်တို့ရဲ့ပြဿနာကပါလဲဆိုတော့ယုံကြည်ခြင်းကိုကျွန်တော်တို့ကကိုယ့်ရဲ့
sin chin nong tia paw ma che khan mi lo a di ta law pe tu lo tu ya no phit nai le ya so lo phit le yong lai ye ma phit nai lo ya ma paw paw kwa so le tai da le ye tu lo re sin chin nong tia so le di logical faith paw no di paw ma che khan mi lo ma tu lo ka ti ti ye ya yong chi chin ya ma ku ye tat taw ma thian hat nai le ka sa lo tu lo ru yong da law pe ma phit le tu lo ru kaung di khan ka ya no illogical faith, no? Logical faith, illogical faith, Klima di dia ka saka mya cha tura ba chang saka mya le so yona chang mo no yona tya ye saka na thong le ka cha lo nga ye pai chin ma pne ye le pne ye le tong ye no sin la ji nga ye won de ma lu ti yao tong ye a tet shin mo so la logical pain le sin la phit lai ma lo phit lai no o chan da le ma yee tha lo le dilo be tin ya la bo ဖြစ်နေလို့ဖြစ်နေမေးလို့ရှိရင်ကျွန်တော်တို့လည်းမဖြစ်နေတေချာတာစိတ်ထဲမှာလည်းလည်း confused ဖြစ်တယ်เนาะစိတ်ထဲမှာမတိချဘူးခံစားရတယ်အဲ့တော့ဒီ ตอนนี้คลีมาเนี่ยก็ပြောเลยใช่ป่ะจมอ่ะคุณไม่ပြောเลยคุณเนี่ยจมอ่ะยုံน่ะပဲရှိတယ်จมอ่ะကောင်းကင်ရောက်လို့ရောနောက်တွေ့သတိရှာရှာမေးပြီးတော့ဆရာကိုပြန်ပြောပေးတယ်ဒါလည်းဆရာပြောတယ်မင်းတို့ရောနောက်ကြီးကကောင်းကင်မရောက်ဘဲငရေသွားရင်မလုပ်ဘူးအဲ့ဒါဆိုတော့ဆရာပဲမေးလိုက်တော့တစ်ခါခါမှာကျွန်တော်တို့ပေါ့เนาะတင်းတော်မှာတာဝန်ယူတဲ့ဥဆောင်တဲ့လူတွေက လုပ်ခုလုပ်တဲ့အခါမှာကျွန်တော်ကဒီ logical faith ပေါ်မှာအခြေခံပြီးတော့ budget တွေအတွက်ဟိုဟာဒီစဉ်းစားကြည့်ရတဲ့စဉ်းစားရတဲ့အလုပ်ဖြစ်နေပေါ့နော်ဒီနေ့ကျွန်တော်တို့ဟိုယုံကြည်ခြင်းပါလေပဲဘုရားခင်ပေးတဲ့ ဒါလုံနိုင်တဲ့အရာကိုချိနေစေတဲ့ပြဿနာတွေရောရှိမှာပဲ။ကျွန်တော်စောက်တုတ်တဲ့မှာဖတ်ကြည့်ရအောင်နော်။ဒီအာအာဖရိကန်အင်ပယ်ရယ်လို့ခေါ်တဲ့အာအာဖရိကတက်ကရွှေသမေးလေးတစ်မျိုးပေါ့နော်။ဒီသမေးလေးကြီးကအဲ့ဒီသူ့ရဲ့အရက်ကနှစ်ပေမဲ့အမြင့်ရှိတယ်ပေါ့နော်။သမေးလေးပေါ့နော်။ရွှေရောင်အစင်းလန်လေးနဲ့တမ်းမလာတဲ့သမေးလေးကအရက်ကနှစ်ပေအမြင့်လောက်ပဲရှိတယ်။ ဒါမဲ့လို့သူကတော်တယ်မှာအားရပါးရခုံလိုက်တဲ့အခါမှာဆယ်ပေအမြင့်အဝေးကပေ30ခုံလိုက်တယ်နော်သူ့ရဲ့မူလ size ကတော့နှစ်ပေပဲရှိတယ်ဒါမဲ့လို့သူ့ရဲ့သဘာဝအားအပြင်ပေးထားတဲ့ တမဲလူပြိဆိုင်ရဲ့ရောက်တဲ့အခါကျတော့သူ့ကိုထဲ့ထားတဲ့နေရာကသုံးပေမြင့်တဲ့အုတ်နေရာလေးနဲ့ကာလာခုနဆယ်ပေအမြင့်ခုံပြီးတော့မှလျှာပေ30သွားနိုင်တယ်တော်ပါလေးကသူ့တဲ့တပေပဲပုံမြင့်တဲ့အုတ်နေရာလေးကာလာတဲ့အခါမှာအဲမှာမလှုပ်နေတော့ဘူးเนาะအဲ့တော့ဒီတမဲလေးတွေကိုလိလာထုတ်တတ်တဲ့အခါမှာတဲ့ သူကမျက်စိနဲ့မြင်ရင်တော့ဘာဖြစ်လဲခုံပြီးတော့ဘူလာအားတိုင်းပြီးသွားတယ်မြင်တော့ဘူးဆိုတော့သူစားအားတွေကဘယ်လိုချိနေသွားဘူးတော့မတိကြတဲ့ဒီအမြင့်ပေါ့နော်သူမြင်တော့တဲ့တပေပူမြင့်တဲ့နိုင်ရည်တစ်ဖက်မှာဘာရှိတယ်ဆိုတာသူမသိတဲ့ခါကျတော့သူမခံရတော့ဒီနေ့ကျွန်တော်တို့ရဲ့တက်တာမှာလည်းပဲပေါ့နော်ဧဝံဂေလိကျမ်းတော်ထဲကျွန်တော်တို့ကျူးစားအားထုတ်တဲ့ခါမှာခုနဟန်တာရှိတယ်နော် ဒါတွေကိုကျွန်တော်တို့ကတရားရဲ့နာမအဖြစ်ဖယ်ရှင်းပြီးတော့ဒါ၍ချိန်ပါတဲ့ယုံကြည်ခြင်းနဲ့
ဒီလိုမျိုးတရားတော်များတို့ကျွန်တော်တို့စက္ကစေခံဖို့ဖြစ်တယ်နောက်ဆုံးတစ်ချက်ကတော့ဖြစ်ကျွန်တော်တို့ကိုကျိုးစုံပြီးတော့မှစက္ကစေခံခြင်းဖြစ်ပါတယ်ဆရာကြီးရတနာရဲ့နေမမရတနာတို့ရဲ့တက်တာကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့ဒီမက်ဆာချူးဆက်ပရိုဂရမ်လေးကိုကျွန်တော်ပါဝင်နေဆုံးရှင်ပို့ပြီးစက္ကမှာခံစားလို့ရတယ်သူတို့ရဲ့ငယ်ရွယ်သောအတ္တတာသူတို့ရဲ့အချိန်ကမှာစက္ကပိစံပြီး
ตอนเช้าเนี่ยสตองมาหยอดดิเกอุโนเปียงเลยล่ะก็เนี่ยบอกก็จ๋ามาเลยอันนี้จ๋ามาเปียงเลยเนี่ยช่องนี้จ๋ามาเปียงเลยเนี่ยจนเราไปงาตุตาไปสรุษิยเนี่ยท้องเสียเนี่ย 妈妈，哎呀，是跟侬一起看嘛，喏。可是多，可大，我好看。喏，可是多，我不会特别看。可是我那边可是多，你那随时记得看嘛。不如看一下，比如喏，格拉尼公路，我嘛格拉尼在看一下，他那里，西南那边嘛，可是多偏，比如没那个，喏，松地那条可是多，小片，地段，妈妈，哎呦，松地那条小片。 ทีนี้ฉันรู้ที่ไหนกันมาแค่เรียนย้ายชีเลยฉันรู้ที่ใดเรียนย้ายชีเลยทุกที่ยงจีดูที่เรียนย้ายอะไรเข้ามาฉันรู้จำมาว่าที่นี่รู้ดีชาลามีชีเลยแค่เรียนย้ายชีเลยที่ย้ายไปจำมาฉันรู้ใช้เนี่ยมาดูเนี่ยสักสี่คันเดียวได้เนาะพอรู้งาอเมริกันตอนนั้นที่รีอาเพียมาได้ยังมาฉันรู้ดูอยู่บางส่วนก็ที่นี่พิจารณาดูในช่วงที่ไหนกันมา เต้นออกฟ้าเดียร์ที่ยังเป็นคนที่ใช้สิ่งของเต้นออกฟ้าเจสิมาตาวชีเลสเวลาเลี้ยงดูที่นี่เนาะวิญญาณเนี่ยเขามาพิจารณาเลยอารมณ์รู้อยากเป็นคนที่มาสุด